Minglao ya, John Rōnin ma. Dikini tense page ne chang ari ga ro. Minglao ro ma shin tai mu phet bwa pi lo 2 u kwe long ga 10 u tan ya shi twa de soe chang go phaw pya pe jamar de. Yangon Minglao ro myo ne pi ma pe ywa ni pi lan ma paw ma okara 2 ya din ne mnat ga minibus line ga ga cycle go win tai mi pi lo lu 2 u kwe long ga 10 u ti kai tan ya shi ke de lo ple ya mi tat thana ga so ba de. မင်္ဂလာပါရှင်တိုင်းမှုဖြစ်ပွားပြီးတော့နှစ်ဦးကွယ်လွန်က10ဦးထံရရှိသွားတဲ့ဆွဲချောင်းကိုဖော်ပြပေးကြပါရစေ။ထိခိုက်တရာရရှိသူ10ဦးနဲ့ကွယ်လွန်တဲ့ရှုံလောင်းနှလုံးကိုပရမရလူငယ်ဗြဟိတအသင်တာဝန်ရှိသူတဦးကတော့မြင်းတဲ့သူတွေပြောတာတော့ဟိုင်လိုက်တစ်စီးကလိုင်းကားကိုအနောက်ကဝင်တိုက်ပြီးတော့လိုင်းကားကလမ်းဘေးကိုထိုးကျသွားတာအဲဒီမှာကျောင်းသူတွေနှစ်ယောက်ကိုတင်လာတဲ့ဆိုင်
ဒီနေ့တင်ဆက်ပေးခြင်းတဲ့အကြောင်းနှစ်ဦးကွယ်လွန်ကဆယ်ဦးထံရရှိသွားတာဖြစ်ပါတယ်ရှင်။ စလပ်ပြီးတော့ကြိုက်ထီးဟိုတောင်ပေါ်မှာရှိတဲ့ရိုးရိုးလေးဟိုတယ်မိလာမှုဖြစ်ပွားရေးစရဲကြောင်းကိုဖော်ပြပေးကြပါမယ်။မွန်ပြည်နယ်ကြိုက်ထုံမြို့ကြိုက်ထီးဟိုတောင်ပေါ်မှာရှိတဲ့အောက်ရိုးရိုးလေးဟိုတယ်မှာမိလာမှုဖြစ်ပွားခဲ့တယ်လို့ဒေသခံတွေကဆိုပါတယ်။ဩဂလတရက်နေ့လယ်တနားရီခွဲနောက်ကရိုးရိုးလေးဟိုတယ်ရဲ့နှစ်ထပ်ဆောင်စတိုးကမ်းမှာဝါယာလျှော့ဖြစ်ပြီးတော့မီးစ
ကျွန်တော်တို့ရဲ့ဒီနေ့ရှင်းပြချက်ကတော့အခုချိန်ကဖျားဖို့ရတယ်မဟုတ်တာကြောင့်လူထိခိုက်ဒဏ်ရာရတာမရှိပါဘူး။ဟိုတယ်တခန့်တချို့မီလောင်ကဲပေမဲ့ဘေးကစေဆိုင်ကန်တွေကန်ကောင်းလို့မီလောင်ကဲဘူးလို့ဒေသခံတူကဆိုပါတယ်။ မီလောင်ကျွမ်းမှုကြောင့်ပျက်စီးဆုံးရှုံးမှုတန်ဖိုးကိုမြန်မာနိုင်ငံမိသက်တပ်ဖွဲ့ရောယိုယိုလေးဟိုတယ်ကပါထုတ်ပြန်ထားခြင်းမရှိသေးပါဘူး။ကြိုက်တီးယိုဖျားမှာ2040ခုနှစ်ဇန်နဝါရီလကအကြီးမားဆုံးမီလောင်ကျွမ်းမှုဖြစ်ခဲ့ပြီးတော့လူ20ကျော်လွန်က30ကျော်ထဏ်ရရှိခဲ့ပါတယ်ရှင်။ဆက်လက်ပြီးတော့မောင်ကိုကူးမဲ့ယူရိုငွေ1000ကျော်ကိုအီတလီရဲခွေရှာခွေတွင်းရှိရဲဆွဲချောင်းကိုဖော်
ပြည်သူတွေရဲ့ဘဏ္ဍာရေးရပ်တန့်ဖွဲ့ဂွာဒီယာဒီဖိုင်စင်စာကအဂလတရမှာကြီးညာခဲ့ပါတယ်ဒီကနေ့ရနေငယ်ကဂွာဒီယာဒီဖိုင်နန်စာအဖွဲ့ကိုကူညီပေးနေတဲ့ငွေသားရှာဖွေရေးကြမ်းကျင်သူလာပရီတိုခွေးကြီးကတော့ပုံမှန်ဘတ်စ်ကဆစ်ဆစ်မှုတစ်ခုအတွင်းခီးဆောင်အိတ်နှလုံးထဲကယူရို အော်စတာမျိုးကိုသွားတဲ့ဘတ်စ်ကားပေါ်မှာအီတလီမှနေထိုင်တဲ့တရုတ်ခီးတဲ့တအုပ်ရဲ့ခီးဆောင်အိတ်ကိုအာယုန်ခံမိပြီးတော့ယူရို ဆက်လက်ပြီးတော့ဂျပန်နိုင်ငံအိုကီနာဝါကျွန်းစီအင်အားဖြင့်တိုက်ဖုံးမုန်တိုင်းတိုက်ခတ်တဲ့ဆွဲချောင်းကိုဖော်ပြပေးကြပါရစေ။အင်အားဖြင့်တိုက်ဖုံးမုန်တိုင်းခန္ဓာကတော့ဂျပန်နိုင်ငံအိုကီနာဝါကျွန်းစီကိုချဉ်ကပ်လာနေတာကြောင့်မိုးသက်တဲ့ဆွာရွာသွန်းပြီးတော့လေပြင်းတွေတိုက်ခတ်လာလို့ဩကလတရက်ကလူထောင်ပေါင်းများစွာကိုဘေးလွတ်ရာအဆင့်ရွှေ့ပြောင်းဖို့အာဏာပိုင်တွေကညွှန်ကြားခဲ့ပ
လူနဲ့ကားတွေရှင်းလင်းနေပြီးတော့နေပြင်းနဲ့ကြောင့်တပ်ပင်တွေလည်းရှင်းထိုးနေတာပါ။နာဟာလေဆိုင်မှာအင်္ဂါနေ့မော်တဲ့ကြိမ်တိလေယာဉ်ခေးတဲ့အားလုံးကိုဖျက်သိမ်းလိုက်ပြီးတဲ့နောက်ပိတ်ထားခဲ့ရတယ်လို့ဒေသဆိုင်ရာမီဒီယာတွေကဖော်ပြခဲ့ပါတယ်။စိတ်ကဲဧရိယာမှာလည်းလေတွေကိုကျိုးရတဲ့အသေးချာချိန်ထားတာကိုတွေ့ရပါတယ်။မုံတိုင်းကြောင့်ကျက်ပြန်းတဲ့နေရာတွေမှာနေသူတွေကိုဘယ
ဒီနေ့ရှင်းပြရမယ့်အကြောင်းအရာကတော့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 ဒီနေ့ရှင်းပြရမယ
ပြောရှင်သွားအောင်မော်ဘိုးတွေဝင်ငှားခဲ့တဲ့တာယွန်ကျောင်းကိုဖော်ပြပေးကြပါရစေ။တာယွန်ဟာမော်ရယ်တယောက်ဖြစ်တဲ့နုပညာလောကတွေကိုဝင်ရောက်ခဲ့ရဆိုပေမဲ့နောက်ပိုင်းမှာတော့စကားတွေများစွာမှတိရစ္ဆာန်ရဲ့ပြည်သက်လက်ခံအပြစ်မှုကိုရရှိခဲ့တာဖြစ်ပါတယ်။နုပညာလုပ်တွေကိုချက်တလို့နုပညာလောကသားတွေအားလုံးကိုဆွေမျိုးတငယ်ချင်းတွေလို့သဘောထားတဲ့တာယွန်ဟာဒီနေ့မှလည်းပြည်သက်တွေကိုကြီးနှု
ဆလတ်ပြီးတော့ဘဝလက်တွဲဖို့ပြင်တဲ့ရွေးချယ်ထားသူချစ်သူအတွက်ချစ်တွေများစွာနဲ့မွေးနေ့စမကောင်တောင်းပေးလာတဲ့နိနေခင်စောအကြောင်းကိုဖော်ပြပေးကြပါမယ်။အစောရနိနေခင်စောကတော့ဆောင်းမာရီတယောက်ဖြစ်ပေမဲ့မယ်ဒိုရီဝတ်တချင်းစောပြန်ပွဲကနေတဆင့်နုပညာလောက်ကရဲကိုဝင်ရောက်ခဲ့သူဖြစ်ပါတယ်။နိနေခင်စောဟာသူမရဲ့အိမ်နောက်ရင်းနဲ့ပတ်သက်ပြီးတော့မှားယွင်းခဲ့ဘူးလားရှိပေမဲ့အခုလက်
ဒီနေ့ရမွေးနေ့ရှင်အတွက်တို့ရဲ့ကဘာကိုပြေဆုံးလှပစေတဲ့တရားသေးသောသူအတွက်လေးလေးနက်နက်မွေးနေ့ဆုတောင်းမေတ္တာပို့တာလိုက်ပါရယ်မင်းရဲ့ရှင်နာမှုရရောမှုမေတ္တာနဲ့လေးစားမှုတွေဟာနေ့စဉ်နဲ့အမျှထူးထူးခြားခြားဖြစ်စေပါရယ်အကောင်းဆုံးလက်တွဲဖို့ဖြစ်တာကြောင့်ကျေးဇူးတင်ပါရယ်မင်းနဲ့မျှဝေထားတဲ့ခိုင်တန်တိုင်းအတွက်ကျေးဇူးတင်ပါရယ်ငါတို့အတွက်အနာဂတ်ကဘာဖြစ်မလဲဆ
ဖြစ်ပါတယ်။နေနေကင်းစောကတော့သူမရဲ့ခြေတုံးစီကနေလက်ထက်ခွင့်တောက်ခံမှုကိုလက်ခံခဲ့တာဖြစ်ပြီးမကြာခင်အချိန်အတွင်းမှာလက်ထက်ဖို့ဆင်သက်ဖြစ်နေတာဖြစ်ပါတယ်။ ဆရာပြီးတော့အတက်လဲ30ကျော်ကြာမလို့တတိယညညနဲ့ပဲဘဝကိုဖြတ်တန်းသွားဖို့စဉ်းစားထားရဆိုတဲ့ပိုးဤခန့်အကြောင်းကိုဖော်ပြပေးကြပါမယ်။တေယောဆောင်ပိုးဤခန့်ကတော့ဗီဒီယိုဇာတ်ကားတွေနဲ့နာမည်ကြီးခဲ့တဲ့မိသမီးတစ်လက်ဖြစ်ပါတယ်။ပိုးဤခန့်ဟာဇာတ်ကားတွေရိုက်ကူးနေစေအောင်မြင်နေကြပါတယ်။မြမလက်ရွေးစဉ်ပေါ်လုံးတမအောင်သူနဲ့ချစ်ကြပြီးတော့လက်ထပ်ခဲ့တာဖြစ်ပါတယ်။အခုဆိုရ
ကိုမွေရနေတာဖြစ်ပြီးအသက်လည်း30ကျော်ခဲ့တာမလို့တည်တည်ငြိမ်ငြိမ်နဲ့ပဲဘဝကိုပြတ်တန်းသွားဖို့စဉ်းစားရဲဆိုပြီးပြောပြခဲ့ပါတယ်။ပိုအီခန့်ကတော့အသက်အရွယ်အရာတည်ငြိမ်အေးချမ်းစွာနေထိုင်သွားဖို့ပဲစိတ်အားထက်သန်လျက်ရှိတာဖြစ်ပါတယ်။အမှန်တကယ်လည်းပိုအီခန့်ရဲ့ဘဝလေးကမိသားစုအပေါ်လူလိုက်ကူးစိုက်တဲ့ခေမုန်းရဲ့ချစ်စရာသားလေးတို့ကြောင့်အေးချမ်းပျော်ရွှင်နေတာဖြစ်ပ
ဒီနေ့တင်ဆက်ပေးခြင်းတဲ့အကြောင်းကတော့အရှင်တိုင်းမှုဖြစ်ပွားပြီးတော့နှစ်ဦးခွဲလုံးကဆယ်ဦးထံရရှိသူဖြစ်ပါတယ်။ဒီဥဆောင်အဆိုတော်အေတင်ချိုဆွေကတော့နုပညာလောကမှာနာမည်ကြီးတဲ့နုပညာရှင်တစ်ယောက်ဖြစ်ပါတယ်။အေတင်ချိုဆွေဟာအခုဆိုရင်သူဝါသနာပါတဲ့နုပညာလုပ်တဲ့ကိုဆက်လုပ်ပြီးတော့တမိဖြစ်သူအာဖြူဝိုင်လေးနဲ့အတူတူ ဩစတြေးလျမှာနေထိုင်နေတာဖြစ်ပါတယ်။ဒီနေ့ဩဂလတရနေ့ကတော့အေတင်ချိုဆွေရဲ့မွေးနေ့ဖြစ်ပါတယ်။အေတင်ချိုဆွေကတော့ဒီနေ့မှာကြာရောက်တဲ့သူမရဲ့မွေးနေ့အတွက်စစ်ပေးရှာပြည်သူတွေကိုစားနပ်ရိတ်ခါနဲ့အသုံးဆောင်တွေထောက်ပံ့လှူဒါန်းခဲ့ပြီးသူမရဲ့အလှူလေးကြောင့် Happy Blessed Birthday to me. Thank you, Jesus. မွေးရတဲ့ကနေတကူးတကာတွားရောက်လှူဒါန်းပေးတဲ့ဟောက်ကမောင်လေးတွေညီမလေးတွေကိုကျေးဇူးအများကြီးတင်ပါတယ်။ဖျားသခင်တာဝန်ကောင်းချီးပေးပါစေဆိုပြီးပြောပြခဲ့ပါတယ်။အသင်ချုပ်စွေကတော့မွေးနေ့ကုသိုလ်ဖြစ်တဲ့စပေးရှာပြည်သူတွေကိုစားနပ်ရိတ်ခါနဲ့အသုံးဆောင်တွေထောက်ပံ့လှူဒါန်းခဲ့တာဖြစ်ပါတယ်။မွေးနေ့ရှင်အသင်တယောက်ဒေသကလှူဒါန်းနိုင်ပြီးတော့အရှင်တို့နုပညာအလုပ်တွေအမြန်ဆုံးပြန်လည်
ဆက်လက်ပြီးတော့သုံးနှစ်ကျော်ကြာကမှာမန်လီပြည်သက်တွေနဲ့ဆောင်တွေ့ခဲ့ရတဲ့အမှတ်တရပုံရိပ်တွေကိုဝင်မြှောက်ခဲ့တဲ့ဖွဲ့ဖွဲ့ကြောင့်ကိုဖော်ပြပေးကြပါရစေ။ဒီဥစ္စာမေးမိကျော်ဖွဲ့ဖွဲ့ကတော့အကယ်မီစုကိုရရှိပိုင်ဆိုင်ထားတဲ့အမှုပညာလောကမှာထိတ်ဆုံးနေရာကယက်တီနေသူအကယ်မီသုံးဆုရှင်ဖြစ်ပါတယ်။ဒါပေမဲ့လည်းဖွဲ့ဖွဲ့ဟာအမှုပညာအလုပ်တွေကိုရန်နာခ
ပုံရိပ်တွေကိုဝင်မြခဲ့တာဖြစ်ပါတယ်။